ပရိသတ်များအားလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာလေးကတော့ဖော်ချွတ်မော်ဒယ်တွေအတူတူရွှေစီကိုတော့စစ်ကောင်စီကဖမ်းဆီးဖို့ချန်လက်ထားရခြင်းရဲ့နောက်ွယ်ကအကြောင်းရင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံရဲ့ဆက်စီမော်ဒယ်တွေဖြစ်တဲ့တရုတ်ဆောင်တဲ့မော်ဒယ်တင်ဆောင်ဝင်ကြုံနဲ့ဆက်စီမော်ဒယ်နယ်မွေဆန်တို့ကိုစစ်ကောင်စီကမဏိကဖမ်း
ောင်းပဲဖြစ်ပါတယ်။သူတို့နဲ့အတူတူပဲအက်ဆန်ထရီယာမှာလင်းအသားပေးဖို့ချုပ်ပုံတွေတင်နေတဲ့ဆွေအင်စီကိုတော့စစ်ကောင်စီအနေနဲ့ဖမ်းဆီးရေးယူခြင်းမရှိတာကိုတွေ့ရပါတယ်။ဒီ website မှာရွှေစီရဲ့အကောင့်ကို subscribe လုပ်ထားမယ်ဆိုရင်တစ်လကိုဒေါ်လာ20ပေးသွင်းရမှာဖြစ်ပြီးသူတင်ထားတဲ့လင်းအသားပေးဖို့ချုပ်တပ်ပုံတွေဗီဒီယိုတွေကိုကြည့်ရှုမယ်ဆိုပါကတစ်ခုချင်းစီအတွက်အနည်းဆုံးဒေါ်လာ20ကနေဒေါ်လာ120အထိပေးသွင်းကြည့်ရှုရမှာဖြစ်ပါတယ်။ရွှေစီရဲ့ Accenture ရဲ့အကောင့်မှာစုစုပေါင်းဓာတ်ပုံ200ကျော်နဲ့ဗီဒီယို6ခုကိုတင်ထားတာဖြစ်ပြီး2021ခုနှစ်8လပိုင်းကလေးကသူ့ရဲ့လင်းအသားပေးဖို့ချွတ်ဓာတ်ပုံတွေကိုစတင်ရောင်းချခဲ့တာပဲဖြစ်ပါတယ်။ရွှေစီဟာမြန်မာနိုင်ငံရဲ့ဆရာနာရှင်တဦးဖြစ်ခဲ့တဲ့ဥနေဝင်းရဲ့မြည်ဖြစ်သူအေးနေဝင်းနဲ့ကြိုက်ကြိုက်ခဲ့ဘူးသူတယောက်ဖြစ်ပြီးလက်ရှိအချိန်ထိလည်းနီးကပ်တဲ့ဆက်ဆံရေးရှိနေသေးတယ်လို့သိရပါတယ်။စစ်ကောင်စီရဲ့ထောက်ခံပွဲတွေမှာလည်းဤမျိုးစုံနဲ့ပါဝင်ပတ်သက်နေတာကိုလည်းတွေ့ရပါတယ်။ဒါကြောင့်မို့လို့လေလင်းအသားပေးဓာတ်ပုံတွေနဲ့လောက်ကန်စားတောင်းနေတဲ့မော်ဒယ်တယောက်ဖြစ်ပေမယ့်စစ်ကောင်စီရဲ့ဖန်ဆီးထိန်းသိမ်းခြင်းကိုမခံရဘဲလူငယ်ခွင့်ကိုရရှိနေတာပဲဖြစ်ပါတယ်။